ကျွန်တော်တို့မနေ့က KGBY ဩ melody လောက်တာပြီးွားတရားတစ်ဆက်တရား118ကဥစ္စာပြီးွားပြီနော်လောက်တာအပပောင်းကျွန်တော်ကဘာကြီးလဲမေဂျာကြီးလားမိုင်နာကြီးလားမိုင်းနာကိနေတူမိုင်နာကြီးဘာဖြစ်လို့အဲ့လိုအသိနိုင်တာလဲဘာလို့အဲ့လိုသိနိုင်တာလဲရှပ်ခုပါတယ်အဲရှပ်ပါလို့နော်အိုက်ရှပ်ပါဒါအိုက်ရှပ်ပါရှပ်ပါဒီရင်လို့ဖြစ်နေအောင်ဒီရင်လို့ဖြစ်နေအောင်အဲ့ကောင်အိုက်ရှပ်ကိုကြည့်ကြရမယ်ကျွန်တော်ကဒါ A minor key မှန်းသိတာလေနော်အဲ့ဒါဆိုရင်လုပ်လိုက်မယ်အဲ့သူက melody ပြီးတာ A minor ဆိုတော့ကျွန်တော်တို့ကဒီဒါ A ပေါ့နော် A ရ bass ဆိုတာရှိမယ်သူကဒါ CO ပေးထားတော့ third position နဲ့စထွက်အောင်ပေါ့နော် A minor ဟလာအမှုတော်အဲ့တော့နောက်ကောင်ကကျွန်တော်တို့ကဘာလဲဆိုရင် melody က B ပေးထားတယ် melody က B ပေးထားတဲ့ခါကျတော့ကျွန်တော်ကဒါကိုမရှိမှာ third ဆိုတော့ဒါ root အနေနဲ့ယူလို့ရတယ်နောက် fifth အနေနဲ့ယူလို့ရတယ် fifth အနေနဲ့ဆိုရင်ကျွန်တော်တို့က E ယူသွားမယ် Dominic ကပြော Dominic ကဆိုရင် bass ဘယ်လိုရောက်အောင်လဲဆိုတော့ဟိုအပေါ်ရောက်အောင်အဲ့တော့ကျွန်တော်တို့ကအဲ့ဒါမျိုးမယူပါနဲ့ root အနေနဲ့ယူလိုက်မယ်ဒီနေ့မှာဒီမှာလေဒါသာသော formula တွေဝင်လာတော့ဗောနော်စထွက်ထွက်ချင်းမှာပဲကျွန်တော်တို့ဒီလုံနိုင်တဲ့အနေအထားတစ်ခုရှိရယ်ဘာလဲဆိုရင် Dominic က second immersion ခလေးမှာသုံးရမှာဒီကောင်းပါ။ဘာရှိမှာ Dominic က third position နဲ့စလာတယ်။နောက်မှာလေ Dominic ကို Dominic ကဝင်နိုင်တဲ့အနေအထားမျိုးရှိရယ်။ Dominic က first immersion နဲ့ပေးရမယ်။ခလေးမှာ Dominic ကဝင်နိုင်တဲ့အနေအထားချိလာဆိုတော့ချိလိုက်တဲ့ခါကျတော့ရတယ်လေ။နော် EG sharp B ဆိုတော့ကျွန်တော် EG sharp B သုံးပြီးတော့ကျွန်တော်သူ့ second immersion ဆိုတော့ကျွန်တော် BU bass မှာထားပါပေါ့တွေ့လားနော်အဆင်ပြေသွားတယ်တခါစထွက်ထွက်ခြင်းပါပဲတခုလှုပ်လိုက်ရတယ်ဟာ EG sharp B ထားမယ်ဒါကျတော့ကျွန်တော် E ကိုကျွန်တော်ကဒါ unison လုပ်ပြီးတော့ကျွန်တော်ကဒီ first immersion လုပ်လိုက်မယ် tonic or first immersion အဲ့ဒါသူ formula လေးဝင်သွားတာပေါ့နော်ဟုတ်လားအဲ့ဒါသူ formula လေးဟုတ်လားအဲ့ဒီ melody နဲ့ bass diatonically စံချင်ပဲလာရစီကိုကိုစီသွားကြတယ်ဒိုဒီလာဟိုကလာဒီဒို bass လာဒီဒို melody ကဒိုဒီလာဟောဘီဆက်သွားမယ် G sharp ရေးမိသွားတော့ G sharp ဟောဘီဒါမျိုးသွားမှာလေဟောဘီနော် thank you ဆက်သွားမယ်ဒါတော့ကျွန်တော်ကနောက်ကကောင် fresh machine နောက်မှာ check တဲ့ any position လဲလို့ရတယ် any position root time ဆိုရင် b ပေါ့နော် b ဆိုရင်မစိုးအောင် b ကိုကျွန်တော်ကမလုပ်လို့ရတယ်ဆိုတော့ diminish ကို second diminish ကိုလုပ်လို့ရတယ်လေ a minor ရဲ့ second diminish က b ပေါ့အဲ့ဒါပဲသုံးလိုက်တော့မယ်ဘာလို့ဆိုတော့ bass ဒါမလို့သွားခြင်းလို့ bass အောက်ကိုပြန်ဆင်းခြင်းလို့ဘေးစအောက်ပြန်ဆင်းနေတော့ခါကြတာကိုကျွန်တော် diminish ကိုသုံးလိုက်เนาะအင်မိုင်နာ key မှာကြတော့သူ့ရဲ့ second degree diminish ကိုပုံမှန်အားဖြင့်တော့ fresh immersion third dabber နဲ့သုံးလို့ရတယ်ဒါပေမဲ့တစ်ခါတည်းရမှာကျွန်တော်က root ကို base ထားပြီးသုံးလို့ရတယ်ဆိုတော့အဲ့အခွင့်အရေးရှိတဲ့ခါကျတော့ကျွန်တော် root ကို base ထားလိုက်တယ်เนาะ bd ကျွန်တော်ဘာလဲ f bd f ပေါ့เนาะ pdf pdf ဆိုတော့ကျွန်တော်ဒီမှာ BDF ပဲဒီမှာတောင်းတော့လိုက်အဲ့မတော့ရပြီဒီဟာမိုနီကအဆန်းလေးရတာပေါ့အဲ့လိုမလုပ်ဘဲနဲ့ကျွန်တော်က Dominic Chord တွေပဲစဉ်းစားမယ်ဆိုရင်နည်းနည်းယိုးတာပေါ့ယိုးလဲယိုးတယ်နောက်ပြီးတော့ဒီ bass သွားလာတယ်တောက်လှမှာမဟုတ်ဘူးအော်လာဒီဒိုဒီဆိုတော့သွားမယ်ဟာ melody ကဒိုဒီလာဒီ bass လာဒီဒိုဒီတောက်တော့မိုက်တယ်နော်အဲ့ဒီမှာလာပြီဒါကတော့ဒါ cadence တခုပုံစံမျိုးဝင်သွားတာပေါ့နော်ဒါဒီကောင်က tonic ကိုလာပြီးတော့ဒါကို dominant ကိုလုံးတုံးလိုက်မှဆိုရင် cadence ပုံစံဖြစ်သွားတာပေါ့အဲ့တော့ half cadence ပုံစံဖြစ်သွားတော့ဒါ tonic ကိုဘာလုပ်မလဲဆိုတော့ဒါ root ပြန်လုပ်မှာပေါ့နော်အဲ့တော့အဲ့ဒီမှာတခုပြောချင်ရှိတာခဏလေးဟုတ်ပြီ A သုံးလိုက်မယ် A သုံးလိုက်မယ်ဆိုရင် tonic ကို fresh immersion လုပ်ပြီးတော့ဒါမလေးလုပ်မယ်ဆိုရင်လည်းရတယ်ဒီတော့ဒါ root body mod bass ထားပြီးတော့ကျွန်တော်က third လုပ်လိုက်တယ်ကော
ဒါမှလုပ်လို့ရတယ်။ဘာဖြစ်လို့ဒီကောင် first motion ယူလိုက်လဲဆိုတော့ base ဒီ contrary motion လိုချင်လို့ contrary လိုချင်လို့ဒီကောင်နဲ့ဒီကောင်နဲ့ base သွားလာအောင်နော်။အဲဒါကြောင့် contrary ဖြစ်သွားတာပေါ့ဒီကောင်နဲ့နော်။အဲ့တော့ဆက်သွားကြစို့။အဲ့ဆက်သွားတဲ့အခါကျွန်တော်တို့ကဒါအခုဆိုရင်အဲ့ Dominic ကတော့မှကျွန်တော်ကပါလိုက်လို့ရတယ်ဆိုရင် submedian ကလိုက်လို့ရ submedian ကိုသတ် position လိုက်မယ်ဆိုရင်တပ်ပုတ်တယ်လိုက်မယ်ဆိုရင် submedian ကို off over လို့တက်သွားမယ်အဲ့ဒါလည်းရှိသေးတယ်ဒါမျိုးလေး submedian ကိုလိုက်လို့ရတယ် submedian ကိုလိုက်မယ်ဆိုရင်ဒါ submedian ကဘာဖြစ်သွားလဲဆို F ကိုလေ F ကိုလိုက်မယ်ဆိုရင်ဒါအကုန်လုံးတက်သွားတာပေါ့အကုန်လုံးတက်သွားဒါလည်းတက်တယ်ဒါလည်း E နဲ့ F တက်တယ် B နဲ့ C ကိုတက်တယ်ဒီက E နဲ့ F တက်တယ်ဆို off over တက်သွားမှာဆိုတော့ဒီကောင်ကသုံးလို့မရတော့လိုက်ချင်ပေမဲ့လည်းလိုက်လို့မရတော့အဲ set median ကမလို့မသုံးတော့တော့ဘာသုံးလဲဆိုတော့ကျွန်တော်လည်းတခြားစဉ်းစားပါဦးเนาะ tonic ကိုပဲပြန်လာမယ်ဆိုရင်ကျွန်တော်လည်း perfect cadence ဖြစ်သွားမယ်ချင်းကလေးမှာ perfect cadence မလုပ်ချင်သေးဘူးအဲ့တော့tonic ကိုပဲဆိုတော့ fresh machine ယူမလား tonic ကိုပဲ fresh machine ယူမယ်ဆိုရင်တော့ဒါမှဆိုးတော့မဆိုးဘူးအဲ့ဒါတော့မဆိုးဘူးဒါမှသွားလို့ရတယ်ဒါမျိုးပေါ့တော့ root double octave လုပ်လိုက်တယ်ဒီမှာတော့ fifth double unit sin ပါဆိုဒီ b နဲ့ဒီ b နဲ့ဒီ a နဲ့ပြန်ချိန်လို့ရတာအဲမဆိုးဘူးပေါ့နော်ဒါဆိုရင်ဒါ fresh machine ယူလိုက်တဲ့ခါကျတော့ကျွန်တော်က root နဲ့ဆုံးထားပြီမယ်ကျွန်တော်က perfect cadence cadence ပဲဖြစ်သွားပဲ imperfect cadence ဖြစ်သွားတယ်အဲ base ကလည်း contrary motion ဖြစ်သွားတယ်မဆိုးဘူးပေါ့နော်အဲဆက်ပြီးတော့ကျွန်တော်သွားမယ်ဒီမှာတစ်ခါပြန်ပြီးတော့ပုံစံပြန်ဝင်လာပြန်ပြီပြအဲဒါလည်းဒါ tonic က fresh machineအတော်နဲ့ကတ္တာပိုဇီရှင်လိုက်လို့ရတယ်အဲ့ဒါဆိုတော့ခလျာကောင်ဘာသုံးအောင်မကျွန်တော် dominant ကို second ရပါတယ် dominant ကို second machine သုံးလို့ရတယ်နောက်တစ်ခါ chance တစ်ခါရလာတယ်အဲ့ dominant က second machine ဆိုတော့ဒီမှာခဲ့ပေါ့ဟုတ်လားအဲ့ dominant က second machine ဆိုတော့တကားဒါ b ရတယ်လေသူပေးထားတာတွေရတာအစင်းနဲ့နေလှတယ်ဒီမှာအဲ့ဒါလေးမြင်တတ်ဖို့အရေးကြီးတယ်နော်အဲ့မြင်တတ်သူကteacher စနစ်တရားကိုသူကလေ့ကျင့်ခန်းတွေပြီးတာကျွန်တော်ကအရန်ကာယောတွေရှောက်လုပ်လို့မရဘူးကျွန်တော်တို့ဒီမှာတည်ထားတဲ့ဒီအသိပညာတွေနဲ့အကုန်လုံးသုံးချပြီးတော့လုပ်နိုင်အောင်လို့သူတို့ကအပွက်လေးစင်ပြီးတော့တရားလုပ်ပြီးတာဆိုတော့ကကျတော့ဒါမှမဟုတ်အရင်မှအရေးမြင်ဖို့အရေးကြီးတယ်အဲဒါဆိုရင်ကျွန်တော်ကမြင်လိုက်တဲ့အတွက်အဆင်ပြေသွားတာပေါ့နော်ဒါကိုလည်းခုနကျွန်တော်ရန်တမ်းပြီးတော့ fresh machine လုပ်လိုက်တဲ့အခါမှာဒီအကွက်ထဲဝင်သွားတာပေါ့နော်တန်းဝင်သွားတာအဲဒါနဲ့ဆက်နေပဲဒါမှကြမယ်လို့ရဒူဒီလာဆိုလာဒီကောင်ကလာလာဒီဒူအဘိစာဆက်နေပဲဒူဒီလာဒါနဲ့ဒါဟိုဘက်အချိတ်ဆက်သွားတာလှတယ်နော်အဆက်လုံးကြည့်ကြစို့အဲဒီမှာကျွန်တော်တို့ကအခုဒါကိုကျွန်တော်ဘာသုံးလဲစဉ်းစားကြည့်ကြစို့ကျွန်တော်ဒီမှာ base ဆိုကျွန်တော်ဆက်ပြီးတော့ဆင်းနေတယ်ကျွန်တော် spec base ဆိုဆက်ဆင်းနေတဲ့ခါကျတော့ဘာသုံးရင်ကောင်းလဲ base ဆက်ဆင်းနေတဲ့ခါကျတော့ဘာကွက်သုံးရင်ကောင်းလဲကျွန်တော်ရှေ့မှာကျွန်တော်သာတတ်ဖြစ်နေတတ်ဖြစ်တာဒါကို fifth သုံးဖို့ root လုပ်လို့ရတယ် root ဆိုရင် d ကိုသွားမယ် d ဆိုရင် root ကဒီမှာ root မဟုတ်ဘဲနဲ့ဒါကို fifth အနေနဲ့သုံးမယ်ဆိုရင်ဘာကွက်ရအောင်ပြောပါအောင်ကျွန်တော် fifth အနေနဲ့သုံးရင်ဘာကွက်ရအောင်7 code ဟုတ်တယ် 7 code ရမယ်7ကိုသုံးလိုက်ပါဘော။အော်ဘေးစားလဲအောက်ကိုဆက်ပြီးတော့ဆင်းသွားနိုင်တယ်။ဒီမှာကြည့်။အော်ဒိုဒီလာစီဆိုပြီးတော့တော့စီထည့်လိုက်တာပေါ့နော်။စီထည့်တော့စီစေးကြည့်နေစီထည့်။အော်ဒီမှာဒိုဒီလာစီဆိုတာမှဖြစ်သွားတာ။ဟုတ်လား။စင်ပြေသွားတာပေါ့။အမခဏလေးခဏအဲ့တော့ fresh machine မော်တာကိုလုံးလိုက်တာပေါ့နော် fresh machine လုပ်ပြီးတော့ကျွန်တော်တို့ကတတ်တယ်ပဲဆိုတော့အပေါ်မှာကျွန်တော်က triad ပုံစံမျိုးပဲသွားလိုက်ရမှာအဲ့တော့ g gbd ပေါ့နော် gbd ဒါမလို့ရေးလိုက်ရုံပဲရှေ့မှာဒီမှာ sharp ပြထားတယ်ဒီကောင်ကို sharp ထည့်စရာမလိုတော့ဘောတဘာတွေမှာအကျုံးပါတ
ကဲဘေးဟိုမယ်လိုဒီကတက်သွားတဲ့ခါကျဘေးစာဆက်ဆင်းလို့ရသေးတယ်နောက်တစ်ဆင့်ဆင်းလို့ရသေးတယ်ဆင်းလို့ရတဲ့ဆိုတဲ့ခါကျတော့အာဒီနေမှာဒေါမနစ်ဟုတ်ပြီဆင်းလို့ရတယ်ဆိုမယ်လေဆင်းမဆင်းတော့ပါဘူးမဆင်းတော့ဘူးဆိုတာဒီနေမှာ cadence တကူလောက်လိုက်မယ်ဘာ cadence ဆိုရင်ကျွန်တော်က imperfect cadence ဒါက Dominic ကကျွန်တော်ကသုံးလိုက်တဲ့အတွက်ဒီနေရာမှာ imperfect cadence ဆိုသုံးလိုက်မယ်သုံးလို့ရတယ်သုံးလို့ဒီမှာလေအေးအော် imperfect cadence ဆိုသုံးလိုက်တဲ့ခါကျတော့ကျွန်တော်ကတခုတော့ရှိရအကုန်လုံးတော့တက်သွားတယ်အကုန်လုံးတက်သွားတယ်ဒါပေမဲ့ cadence မှာအဲ့လိုအတန်ဒါမျိုးဆင်းသွားတာမျိုးပေါ့နော်တက်သွားတယ်မျိုးဆင်းသွားတာမျိုးကတော့ဒါဟိုခွင့်ပြုနိုင်တယ်လို့ကျွန်တော်ထင်တယ်ပေါ့နော်သူတို့ကအဲ့အရာတွေနဲ့ပတ်သက်ပြီးတော့တခြားအထူးကြမပြောထားဘူးပြ။အော်ဒါမျိုးဒါဆိုရင်မစိုးဘူးလေ။နော်။အော်ဒါဆိုရင် cadence တစ်ခုရပါမယ်။အဲ့တော့ la di do ti do mi do di la si la အဲ့ပေးစာ။ melody ကသူကပေးထားပြီးသားဆိုတော့ melody ကောင်းတာမကောင်းတာကျွန်တော် view size ကမလိုဘူး။ကျွန်တော် bass အသွားလာကောင်းမို့မယ်လိုဒီနဲ့မယ်လိုဒီဆိုဆိုပရာနိုပေါ့ထိဆုံးကပေါ့ဆိုပရာနိုနဲ့ကျွန်တော်တို့ကဘယ်လိုချိတ်ဆက်ပြီးရောဘယ်လို motion တွေဘယ်လိုချိတ်ဆက်လှပအောင်ဘယ်လိုယူမလဲဆိုတာဒါကိုကျွန်တော်ကကြည့်ပြီးတော့လုပ်နေရတာပေါ့နော်အဲဒီညမှာဒါကို off ဘာလို့တက်သွားတော့မလုပ်ချင်ဘူးဆိုတော့တခြားဘာစဉ်းစားလို့ရမလဲဆိုတော့တခြားကြည့်မယ်တခြားစဉ်းစားလို့ရတာတော့ရှိတယ်ခုနပြောလို့သူက minor key တွေမှာ augmented chord ပေါ့ augmented chord ကပါလို့ဆို C ပေါ့နော်ဒါ CO C augmented chord သုံးလို့ရတယ်ဒါ C augmented chord ကိုသုံးရင်ကျွန်တော်တို့ကposition မှာရောကျွန်တော်တို့က fret symmetry မှာရောသုံးလို့ရတယ်သူက position ဆိုရင် augmented chord သုံးမယ်ဆို CO သွားမယ်ဆိုရင်အပေါ်တက်သွားမှာပဲ off ဘာလို့တက်သွားမှာတကယ်လို့ fret symmetry သုံးမယ်ဆိုရင် C augmented C E E ဆိုရင်ခဏလေးဒါလေးကြိုးစားကြည့်တော့နည်းနည်းမြင်သွားအောင်လို့ E ဆိုရင်ကျွန်တော်ကဒါ base ကဒီထိဆင်းသွားမယ်ဘေးစာဒီဒီဆင်းသွားအီးရ။ ਈ ရဆင်းသွားပြီးတော့စမ်းကြည့်မဲ့လာရတော့သွားတယ်။ ਈ ရဒီဒီတော့ဆင်းသွားတယ်။အဲကျွန်တော်ကအပေါ်မှာဘာဖြစ်လဲ။အဲ fret symmetry မှာဆိုရင်သူကကြတော့သူက double လုံးနေတဲ့အခွင့်အရာတတ် double တစ်ခုလည်းနေမဟုတ်ဘူး။ root ကိုလည်းလုံးလို့ရတယ်။တတ်ကိုလည်းလုံးလို့ရတယ်။သူကကြတမျိုးထူးဆန်းတယ်။နော်။တတ်ကြီးပဲလုံးလို့ရမှာ root လည်း double လုံးလို့ရတယ်။အော်အဲ့ဒါလောက်ကြည့်ကြဆိုအဲ့ဒါကိုအာ C E ဆိုတော့ C E G sharp အရုကို develop လုပ်မယ်ဆိုရင်တော့အမေရတော့အတတ်ကို develop လုပ်မယ်ဆိုရင်ရတယ်ရုကို develop လုပ်လို့မရအောင်ဘာလို့ဆိုအပေါ်မှာတတ်ပါနေအောင်ဘောတတ်ပါနေ C E G sharp ဆိုတော့အပေါ်မှာတတ်ပါနေတဲ့ခါဒီမှာတတ်ကိုယူလိုက်ပြီတတ်ကို base မှာယူလိုက်တဲ့ခါကျတော့ရုကို develop လုပ်မရတော့ဘူးတတ်ကိုပဲ develop လုပ်မယ်တတ်ကို develop လုပ်မယ်ဆိုအပေါ်မှာကျွန်တော်က try တဲ့ပုံစံမျိုးထည့်လိုက်ရုံမင်းတော့မှာဒါမလေးထည့်ရုံပဲတော့ပါလို့မင်းဟာလားအဒါဆိုရင်တော့မစိုးလို့ပြောရမှာပေါ့နော်တခုတော့ပြောကြရှိတယ်တခုပြောကြရှိတယ်ဆိုတော့ဟိုဒါမို့ cadence တခုဒါမို့ဖြစ်နေတဲ့အချိန်မှာဒါမို့ augmented chord နဲ့ဒါမို့တန်တန်းကြီး augmented chord ဆိုတာကျွန်တော်က dissonant chord တွေ dissonant chord ဆိုတာသူကမပြည့်ဝတဲ့ chord တွေပေါ့ imperfect တွေပဲตัวดาเป dissonance ဆိုပဲ तू อ่ะ dissonance မှာလည်း तू อ่ะဟိုအပြင်းနဲ့အပြော့တယ်ရှိသေးတယ်။ဒါမျိုးတွေပေါ့နော်။အော်ဒါအဲ့ဒါမျိုးနဲ့ခံထားရကြတော့မကောင်းမြန်ဘူး။နော်အဲ့ဒါကြီးနဲ့အတန်ကြောင်းကြီးနဲ့ဥမာဆိုတော့ဒါကြီးနဲ့အတန်ကြောင်းကြီးနဲ့ကျွန်တော်ကလုတ်ထားတယ်ခဏလေးကြီးပြ။တီးပြဆိုတာအပေါ်သုံးသံမှာတီးလို့ရတယ်ကျွန်တော်။အဆင်မပြေတော့ဘူးရှေ့မှာဒါဘာကွက်လောက်ထားလဲ G sharp 7 degree ကွက်လောက်ထားတာ哦ရှေ့မှာ7 degree ကွက်လောက်ထားနောက်မှာလည်းကျွန်တော် augmented ကွက်လောက်ထား light တွေဆိုတော့တိတ်အဆင်မပြေတော့ဘူးเนาะကျွန်တော်အဆင်မပြေတော့ဘူးနောက်ပြော G sharp နောက်ပြော D sharp ဒါမို့ကန်သွားမှာ။ဒါတော့ဒီစောလှနေလို့ပဲเนาะ။ဒါဘေးစာ E ကိုယူလိုက်မယ်ဆိုရင်
ยังอีกได้ไหมอ่ะเออมันรู้ตัวบ่เนาะแล้วจองเนี่ยคาจะเราเปลี่ยนไปเพชรไล่มั้ยตาอ๋อตาริเวอยู่ได้มั้ยยูโอเรียนยูยูทอนิกก็ไปเปลี่ยนออกมาส่งตัดไล่ดีเคเรสเคเรนสุชาไล่ได้ปုံนั้นမျိုးเนาะฟิฟเนี่ย ACE เนาะถ้าส่วนเราบลูขึ้นตอนนั้นส่วนจีชัดปีอ่ะเนี่ยเราคุณน่ะจีชัดเบสปีอ่ะเนี่ยเราก็เบสดาวปีอ่ะเนี่ยดีคอนเนี่ยจะกันให้แกเอาอยู่ทําเนาะเปลี่ยนดีกว่าเลยอ่ะไม่ซ้อมเลยเนาะเนาะด้านหน้านี่แหละကျွန်တော်ဆက်လုပ်ကြည့်တာဆိုဒါအဲ့ဒီတိုင်းပဲထားလိုက်မယ် off over တော့တက်သွားဒါပေမဲ့ကျွန်တော်က cadence ပုံစံမျိုးဖြစ်နေတဲ့အတွက်ဒါကိုကျွန်တော်ကခွင့်ပြုနိုင်တယ်လို့ယူဆပြီးတော့လုပ်လိုက်နော်ဒီမှာကျွန်တော်က melody ကဒါတန်တန်လေးသွားနေဆက်ခါကျ base ကကျွန်တော်ကဒါကျွန်တော်ကဒါဒါ cadence tonic ကနေစုံထားတယ် fifth position ပေါ့နော်နောက်ကောင်ကျွန်တော်ကဘာလိုက်မယ်ဆိုတော့ခါကျတော့ in tonic ကနေပဲကျွန်တော်ပြန်မစခြင်းဘူး tonic ကနေပြန် melody ကလည်း e ဖြစ်နေอีก็เออดาดาตอนนี้ก็เนี่ยซะ A ไปเปลี่ยนตรงมาส่วนดาดาเมโลดี้ก็เปิดสว่าตั้นออกมานะคุณลงตั้นออกมาอ่ะแล้วမျိုးอ่ะไม่รู้อ่ะปูดิจันทร์เนี่ยองค์ษาสิ้นซ่าแล้วป่ะเราชื่ออ่ะก็เราฟิตเนี่ยส่งได้คือนอกกองอ่ะรูอยู่มั้ยส่วน E ก็อย่าง E ก็ส่วนไม่ซู้ป่าว E ก็เราก็เราคุณน่ะบอกโดดอดอดอมินิกก็ป่ะเนาะดอมินิกก็เราก็ฟรัสเซมชั่นอยู่ไล่มั้ยดาမျိုးป่ะเนาะดาမျိုးอยู่ไล่มั้ย root တော့ပဲ audit ပြီးလိုက်တယ်ပြီးတော့ကျွန်တော်ပြန်ဒီကောင်ပြန်ပြီးတော့သွားမယ်အဲ့တော့ melody ကတက်သွားတယ်ဆိုတော့ same one ဆိုတော့ base တက်လို့ရတယ် base တက်မယ်ဒီကိုတက်တဲ့ခါခဏလေးအဲ့တော့ base တက်တဲ့ခါဒီကောင်ကိုဘာယူလို့ရတယ်ဆိုတော့ဒါ chain any position b ဆိုရင်ကျွန်တော်က diminish chord ရမယ် second degree chord second degree chord ကိုသုံးလို့ရတယ်ဒီမှာ b သုံးလို့ရတယ်အဲဒါမို့လေတက်ကြည့်မယ်ဆိုရင်တက်ကြည့်မယ်ဆိုရင်တော့မရအောင် 70 degree chord သုံးပါရ G sharp G sharp 70 degree chord ဆိုရင် fret summation နဲ့မရအောင် G sharp ဆိုတော့ B မရအောင် 70 degree chord လည်းသုံးလို့မရအောင်နောက် fifth ဆိုရင်တော့ dominant chord ပဲရအောင် root ဆိုရင် diminished chord ရအောင် diminished chord ကိုတော့ root ပဲယူလိုက်မယ်ဘာလို့ diminished chord ကိုကျွန်တော်က minor key ထဲမှာ second degree diminished ဆိုကျွန်တော်ကbase မှာ root ထားပြီးတော့သုံးလို့လည်းရတယ်လို့ပြောထားတာဟုတ်အဲ့တော့ b b d b d f ပေါ့နော်ဒါမှသုံးလိုက်ဒီဒီ base အကြောင်း control motion ဖြစ်သွားတယ် melody နဲ့ဒါမှဖြစ်သွားတယ်နော် b d f ဟုတ်ပြီဆက်သွားကြည့်ကြဆိုဒါတော့ကျွန်တော်ဘာယူလိုက်မလဲဆိုရင်တဲ့ two sample ရော base ကို a လေးလိုချင်တော့ကကြတော့ကျွန်တော် tonic ကပဲပြန်လာလိုက် tonic က third ပဲယူလိုက်နော်ဒါ base ကို a ယူတဲ့ခါကျတော့ဒီ contrary motion လေးရတယ်ဒါကြတော့ကျွန်တော်ဘာသွားလို့ဆိုရင် fifth ယူမယ်ဆိုရင်ကျွန်တော်ဘာရမယ်ဆိုရင် d minor ရမယ် d minor ဆိုရင်ကျွန်တော်ဘာဖြစ်သွားမလဲဆိုတော့ base အဆင်မပြေဘူးဖြစ်သွားမယ် d minor base ဟို old body တက်သွားမယ်အဲ့လိုမှမဟုတ်ပဲကျွန်တော်က tonic chord ပဲယူလိုက်မယ် tonic chord ကို fret summation ယူလိုက်မယ်အဲ့တော့ base dominant လေးသွားမှာ base C ရမယ်ဒီကောင်E ရဒီကောင် E ကိုကျွန်တော်ကဘာလို့လဲဒီကောင်ကိုရင်းစင်လို့ဒါပေါ့အဲ့လိုမှကျွန်တော်ကဒီမှာ base and melody ကတူ contrary motion ဖြစ်သွားတယ်ဒီကောင်ကိုကျွန်တော်ကဒီမှာ cadence တစ်ခုဖြစ်သွားတယ်cadence တခုယူဝင်လို့ရတယ်အဲ့လိုမှမဟုတ်ပဲကျွန်တော်ကဒါကို tonic chord ပဲမသုံးမင်းနဲ့ကျွန်တော်ကဝင်သုံးလို့ရတယ်
subdominant ကိုမသုံးရသေးဘူးသိပြီးတော့နော် subdominant ကိုမသုံးရသေးဘူးဆိုတဲ့အခါကျတော့ subdominant ကိုသုံးကြည့်မယ်ဒီမိုင်းက subdominant ကို fit ပြီးလိုက်subdominant ကို subdominant ကိုဒီမိုင်းလေးသုံးလိုက်သုံးပြီးတော့ဒါတော့ G sharp ပြတဲ့အခါကျတော့ဒါ dominant ကိုလိုက်ရမယ်ဆိုတဲ့ပုံစံမျိုးပဲအဲ dominant ကိုလိုက်လည်းမဆိုးဘူးလေလိုက်လည်းမဆိုး dominant ကိုတော့ base ဆိုတော့ E လေးပဲယူလိုက်မယ်အော် E လေးပဲယူလိုက်တဲ့အခါကျတော့ contrary motion ဖြစ်သွားတာပေါ့နော်ဒါမို့လေးမဆိုးနဲ့အဲဒီကောင် E G sharp B ဟုတ်လားဒါမို့ဆက်သွားမယ်ကျွန်တော်ပြီးကနေပြီဒါကြပါလေဆိုရင်ဒါဒီနှစ်ခုကရှင်းမှာဒါ tonic ကဒေါမနစ်ကလိုက်ပြီးတော့ tonic ကစကင်းနေမှာရှင်းဒီမှာကျွန်တော်သုံးမယ် tonic ကစကင်းနေမှာရှင်းဆိုတော့ဥပမာဆိုတာ e ပေါ့နော်ဒီ e ရထားလိုက်ဒီမှာလည်း e ရထားလိုက်နော်ဒါပြီးတော့မှကျွန်တော် tonic ဒီကောင်ကို a နဲ့ကျွန်တော်ကသုံးမယ်ဒါကိုကျွန်တော် a နဲ့ပဲကျွန်တော် a ตัวตัดตัวด้วยจนซินอ่ะดีเอเนี่ยด่าดีมาတော့อภิปอนี่พี่อภิปอนี่ဆိုတော့ကျွန်တော်ကဒီရှေ့ကောင်လေးပဲလို့ရတော့ရှေ့ကောင်တစ်ခုပဲလို့ရတော့ကောင်တစ်ခုကမယ်လိုဒီတက်သွားဆိုဘေးစာซินပေးရซินပေးမယ်ဆိုတော့ကျွန်တော်ခုနဒီမိုင်းနာပဲကျွန်တော်ပြန်သုံးလိုက်ဘေးစီကိုဒီလေးလို့ကျွန်တော်เนาะဟောတော့မယ်လိုဒီနဲ့လည်းစီဆက်ညမဲ့သွားလို့ရတယ်เนาะဒီမိုင်းနာခေါ်လေးပဲပြန်သုံးလိုက်ဖြစ်အဲဒါကြတော့ကျွန်တော်ဘာသုံးလဲဆိုရင်အဘေးဆိုဆက်ပြီးတော့ဆင်းနေတယ်ဆင်းကြည့်နေတယ်ဆိုတော့ကျွန်တော်ဒီနေ့မှာ C ရတော့မရတော့ဘေးစာ C ရတော့မရ B တော့ရ B ဆိုရင်ဘာကော့ရမယ်ဆိုရင်ခုနပြောလို့ second degree ကော့ second degree ကော့ကို root ကို base မှာထားပြီးတော့သုံးတဲ့သဘောပေါ့နော်ဒါ B ကိုရမယ် diminished ကော့ second degree ကော့ကိုသုံးလိုက်တယ်PDF เนาะ PDF ဆိုတော့ကျွန်တော်ဒီမှာတောင်းဖြစ်သွားတယ်ဒီ contrary motion နဲ့ဖြစ်သွားတယ်ဒါဒီ e ကိုဝင်သွားတဲ့အခါကျတော့ contrary ဖြစ်သွားတယ်ဒါဒီမှာကျတော့ oblique ဖြစ်သွားတယ်ဘာလို့လဲဆိုတော့ဒါဆိုနှလုံးထပ်သွားတော့ scale ဆိုနှလုံးထပ်သွားတာဘာဖြစ်လို့လဲ tonic က second နေမှာရှင်းယူလိုက်လို့ scale ဆိုနှလုံးထပ်သွားတာဟုတ်လားအဲ့ဒီမှာဒါ tonic ကလာမယ်second animation တက် dominant ကလာမယ် third position တမဖြစ်တော့မယ်ဆောက်တော့မှာ roman numeral ရောမကနလီဒါတို့ဒါတို့ဒါ third position dominant ကပါလေ64 dominant က64ဒါ tonic က6အဲ့ဒီကောင်ပါလေ second image pdf second image ကိုကျွန်တော်က group position မယ်ဒါတတ်တယ်ပဲပေါ့နော် pdf ဒါအဲ့လိုရေးလိုက်ရတယ်အော်ဒါကကျွန်တော်ပါလေ124 first version 6 first version 6ဒီကောင် dominant က third ဒါ tonic က first machine ဘာပါလဲ dominant က64ဒါ tonic က third position ဒါ two formula တွေဒါရ two formula တွေ G sharp BD ဒါကြတော့7 7 diminish ဟာ7 diminish G sharp BD ဖြစ်ပေါ့နော်ဒါ tonic ကအာဒါ5နဲ့ခါချနေပါလားအ5နဲ့ခါချနေနေရအောင်ခဏလေးဒါ7 degree chord ဒါမှလုံးလိုက်တဲ့ခါကျတော့ပြန်စစ်တယ်လို့ဖြစ်သွားတာပေါ့နော်အဲဒီမှာအပားတွေ့ပြီ
မှတ်တွေ့ပြီအဲ့တော့ဒါကိုကျွန်တော်တို့ကဒါ 7 damage သုံးလိုက်တယ်ပြဿနာမရှိဒါသုံးတာအဲ့ဒါသုံးလို့မရတော့ဒီကောင်သုံးလို့မရတော့ဖစ်ဖြစ်နေအောင်အကျွန်တော်ဆက်ပြီးတော့ဆင်းမယ်ဆိုရင်ဤတို့တော့ဒေါမနစ်ကောင်နဲ့တင်ထားလဲလေရဒေါမနစ်ကောင်ကို first semester ရှင်းပြလိုက်မယ်ဆိုရင်တော့ကျွန်တော်ဂျီရှက်ပါဘေးစံနှလုံးထပ်သွားမယ်ဒါမျိုးလေးရှိတယ်ဒိုတီလာစီစီအဒီမှာစီပြန်လာအောင်မယ်ဆိုတော့အဆင်မပြေဘူးဒီမှာကျွန်တော်စီနဲ့ပြန်စတာအာခဏလေးခဏလေးဟုတ်အဲ့တော့ fifth position မရတော့ဆိုတော့ group ပဲပြန်ရယူရတော့အဲ့တော့ EE ရောဒီ EE ရောဟိုအပေါ်ကြီးလည်း offer ပါတော့တက်သွားမယ်။ဒီတကြည့်အောင် offer တော့တက်လားမတက်လားကြည့်အောင်တစ်ချက်။အဲ့တော့ကမတက်ဘူး။တက်ဘူးဆိုအပေါ် EE လို့ရတယ်။ EG ရှက်ပြီ။ဘာသာဒီ G ရှက်ပါဒီမှာတန်းနေရတယ်နော်။အဲ့တော့ကျွန်တော်ကဒါကို similar motion အဖြစ်ခံလိုက်တယ်။ခံပြီးတော့ကျွန်တော်တို့ကဒါက EUD EE ကိုယူလိုက်တယ်။နော်ဒီ EU ယူလိုက်တယ်ဆိုခဏလေးအဲ့ဒါကောင်းမလားအခုနကျွန်တော် A minor ချလိုက်တာ A minor မရအောင်နော် A minor မရအောင် fit position ဖြစ်သွားခါကျတော့အော်ကျွန်တော် A minor ပဲပြန်သုံးမယ် tonic chord ပဲပြန်သုံးမယ်ခဏလေး tonic chord fret summation လုပ်ပြီးတော့သုံးလိုက်မယ်အဲ့ဒါဆိုရင်ရော tonic chord fret summation ဆိုတော့ C ကိုသွားလိုက်မယ် C ကိုသွားပြီးတော့ tonic chord fret summation ဒါမတော်လိုက်မယ်ဆင်လာမရှိတော့ဖြစ်သွားတယ်ဒါပေမဲ့ခုနက off ဘာလို့မတက်သွားဘူးဒါကိုဖြန့်ချလိုက်တဲ့အတွက်ဟုတ်လားဒါအားမစိုးအဲ့ဒါမတော်ပြီးခါကြမှာကျွန်တော်တို့ G-sharp နဲ့ G-sharp နဲ့ C ကွာဝေးရရပါဒါတကောင်တက်ဖြစ် G-sharp နဲ့ C ကွာရတယ် F နဲ့ G sharp ဒီအကွာဝဲသွားလို့မရ F နဲ့ G sharp A G sharp ကြာဒါသုံးလိုက်မယ်ဒါသုံးလိုက်တဲ့ခါကျတော့ဒီဘက်နဲ့လည်းပြန်စဉ်းစား reference machine fit တဲ့ဘက် octave လောက်သွားတယ်bass တီကိုသွားတယ် melody ကဒီကောင်ကိုခဏလေးပြန်ပြင်မရမယ်မလှတော့ C G sharp ဆိုတော့ဒီကောင်နဲ့ကြာအခြေဆက်မမီတော့ bass မမီတော့ဒါပြင်ရအောင်ဒါပြင်တဲ့ခါကျတော့ကျွန်တော်ကမယ်လိုဒီဘေးစအပေါ်တက်လေရအောက်ဆင်းလေရဒါပါဒီမယ်လိုဒီကတန်းသွားတာပေါ့အီနှလုံးတန်းသွားတာအော်အီနှလုံးတန်းသွားတဲ့ခါကျတော့ကျွန်တော် outlet motion ဖြစ်နေအပေါ်မှာအဲ့တော့ကျွန်တော်ကဒီဘေးစကိုအပေါ်တက်လေရအောက်ဆင်းလေရအဲ့တော့ကျွန်တော်ကဒါ tonic chord fret summation ဆိုတော့ကျွန်တော်ဒါကို E ကို root position လိုက်သုံးဖို့လေဤတို့တက်တည်မယ်ဆိုရင်ကျွန်တော် C ရှက်ရအစီရအောက်ဝင်နေကောက်ကို C ရမယ်ဆိုရင် C ကိုအဲ့ဆိုတန်းသွားနေမယ်အောက်ဝင်နေကောက်ထည့်ကြည့်မယ်ထည့်ကြည့်လိုက်မယ်နော်ဆိုတော့ CE G sharp ပေါ့နော်အော် CE G sharp ကိုကျွန်တော် first inversion နဲ့ CE အမရတော့အပေါ် first inversion first one တက်တယ်ပဲရတယ်တက်တယ်ပဲဆိုရင်ရတယ်အဲ e ကိုယူလိုက်တယ် ce g sharp အပေါ်မှာ ce g sharp ဒါမျိုးဖြစ်သွားမှာအာကျွန်တော်ကနည်းနည်းထည့်ချက်ကြည့်တဲ့သဘောပေါ့နော်ဘောရင်းကို augmented chord နည်းနည်းထည့်ကြည့်တဲ့သဘောမဆိုးပါဘူးမဆိုးဘူးဆိုတာအဆက်ဆက်မှုနည်းနည်းရှိရဒီ g sharp ကတော့ဒီကောင်းနေဒီ a ရနေလာသွားတာပေါ့နော် g sharp ဒီ CA ကျတော့အာ G sharp E ရနေ G sharp အော်ဒီ E ရနေသွားတာဒီ E ရနေ G sharp သွားတာနော်ဒီ A ကျတော့ဒီ C ကိုခုံသွားမယ်တက်သွားမယ်ဟို E ကျတော့ပုံမှန်ပဲယူသွားမှာဖြစ်တာခဏလေးပြန်တော့ပြန်ရမယ်အော်ဒါမျိုးယူလိုက်ပြီဆိုတော့အခါကျတော့ဒါကိုကျွန်တော်ကဒီလိုလုပ်လို့မရတော့ဒါအပေါ်တက်ပြရတော့ဒါကိုကျွန်တော်တို့က ordinary ပဲယူလိုက် E အော်ဘလီမိုရှင်ဖြစ်ခံလိုက် E ကို E ပဲယူလိုက် E ကို
伊有肺部是心内啊？伊代表大学教授怎么说？大学录没有了？啊，白沙了，怎么变新兵了？喏，白沙变新兵没说，怎么大学一六六呀嘞？一没呢？ตอนนี้ก็เปลี่ยนวิญญาณเลยตอนนี้ก็วิญญาณส่วนพิซซ่าพอเตะตัวมันหูเอาตัวเสียงเสียงบิวตอนนี้ก็กดฟลัชมาชินอยู่เลยไม่เอาเอาไปนี่ก็วิญญาณส่วนซีอีจีชับอันนี้เนี่ยก็ง่ายเลยอีไม่น่าฟลัชมาชินอยู่ไม่เอาเอาไปนี่ก็กูอยู่ยากเอาไปนี่ก็วิญญาณส่วนซีวิญญาณส่วนเอาไว้ในกบูเช่นว่า C E G ช่า position นี้ต้องอะไรต่อ position นี้ต้องรูดแบบบอกเนาะ C รูดแบบบอก position นี้ต้องอะไรดีกว่าไม่เอาเพี้ยนหรอกนักการกองไม่เอาเพี้ยนทำไม่เอานักการกองเบสิกอะไรรู้จริงหรอเราฟิวสับตรงนี้ก็ยังไงฟิตซับตรงนี้ก็อยู่ในเด็กอาจารย์เนาะก็ของทับเพียงเราเนาะใช่ไหมล่ะซับตรงนี้ก็อยู่ในเด็กอาจารย์เราถ้าเอากูท่อนนี้ก็เปลี่ยนตัวเลยอ่ะซับตรงนี้ก็ได้เปลี่ยนเพียงท่อนนี้ก็เกิดฟลัชซ์มาชินอยู่อ่ะเบสอ่ะอพอมาเมลูดี้อ่ะแต่งเนี่ยอาจารย์ตอนที่ก้องเบสอ่ะใช้ดูตัวเลยอ่ะพอตัวเอาตัวอย่าตอนนี้ก็ฟลัชซ์มาชินเนาะฟิลเตอร์แบบยินเซนทำตัวอะไรดีอ่ะอันเปลี่ยนเพี้ยตัวไหมดีอันนี้มาด่าฉันว่าด่าส่วนด่าตาพี่จะไม่รู้หรอกทำเนี่ยก็ด่า probably ทำเนี่ยก็ตัวมาไหมจีเซียพี่อะไรก็จะอันนี้มันเป็นตัวมุ่งส่วนนะซีออกเวนี่ก็ตรงเลยออกเวนี่ก็ส่วนตรงอย่างไม่รู้อันนี้เนี่ยมาออกเวนี่ก็ตรงไม่ส่วนฉันว่าออกเวนี่ก็ตรงเลยอย่างไรทำไมคุณอาเปียวรู้สิออกเวนิกก็คุณรู้ว่าฟรัสมาเชนต้องมีส่วนอียูทำไมตาดำเนี่ยอียูทาราบิโอเดนเนอริพยองว่าCEG พิจารณา CEG ชอบพิจารณาออกเวนิกก็ทำทำเนี่ยก็ต้องเนี่ยออกเวนิกก็ต้องลงจีดาบถ้าออกเวนิกก็ต้องมีส่วนถ้าก้อนซีพิจารณาจอนเนี่ยที่พิจารณาขนาดไหนดูที่อะไรดูพระมาบาตามุริตัวละจะพายตรงนั้นเลยตาอีจีชาบีอีนะมาดูดูอะไรเหรอโซ่เนาะออกเวนิกก็จีตรงนั้นเลยขนาด two อะไรมาตรงไหนทรอมนี่ก็ไปตรงไหนส่วนใหญ่ตามมุขที่ตรงไหนทรอมนี่ก็ส่วนตามมุขที่ตรงทรอมนี่ก็ไปตรงนั้นก็ไม่ได้เลยเจ้าเนี่ยจอห์นดาริปีนี่เป็นขนาดนี้ตามมุขเรื่อยๆเรื่อยๆเนาะอย่างที่พี่อ่านไปแล้วอืม
three, four. ကျွန်တော်ဟိုဟာလေးနဲ့ base လေးနဲ့ကျွန်တော်လုပ်ပြပေးမယ်။အောက်ကဟိုလေး Roman numeral ကိုအောက်ဆက်ရေးထားတာ။ဒါနားထောင်ကြည့်ပါ။ဒီနေရာမှာမလှအောင်ဖြစ်နေကျွန်တော်ကဒီနေရာမှာကျွန်တော်ကဒီ G sharp မှာနေ O C ကိုသွားတာမလှအောင်ဖြစ်နေအော်ပြန်နားတော့ကြည့်လိုက်အဲ့တော့အဲ့ပြန်ရမှာအောင်ရပြန်ရမှာခဏ20 beat 20ကြည့်မယ် 3 4ဆိုဒုတိယလိုင်းရမဆိုဒါကိုကျွန်တော်ပြင်ရမယ်ပြင်ရမယ်ဆိုတော့ဒီ G sharp နဲ့ C ကိုသွားတော့မကောင်း A F A ခဏလေးပဲနည်းနည်းစဉ်းစားဒီနေရာမှာဒီနေရာမှာလောက်အောင်မယ်လိုဒီကပေးထား D ပေးထားတယ် D ပေးထားတာကိုကျွန်တော်ကဒီ G ပေးထားတာကို similar motion အဖြစ်ခံပြီးတော့ကျွန်တော်ဒီ G sharp ကိုမသုံးတော့ဆင်းလို့မရှိဖြစ်ခံပြီးတော့ကျွန်တော်ကဒီကိုဒီမိုင်းနာကိုသုံးလိုက် root သုံးလိုက် all four ဘာလို့တော့မတက်သွားဘူးဘာလို့ဆိုတော့ A တလုံးကထိန်းထားတယ်เนาะ A တလုံးထိန်းထားတယ်အဲဒီမိုင်းနာကနေမှကျွန်တော်ကC ကို E ကိုဒီမိုင်းနာပြီးတော့half cadence နဲ့တုံးမယ်ဆိုရင် e ကို e ကိုတုံးလိုက်မယ်ဆိုတော့ e e ကိုတုံးလိုက်ရင်မြေက all four ဘာလို့တက်သွားမလဲ။ဒီမှာနည်းနည်းခက်တယ်ဆိုတာနည်းဒီနေရာမှာ dominant ကလည်းတုံးလို့မရအောင်ဒါ melody ကပြီးတာ d ဖြစ် d ဖြစ် e G sharp b ဒါလေးပဲတုံးကြည့်လိုက်ဒါလေးတုံးကြည့်မယ်ဒီကောင်ပြန်ရမှာနော်1 2 3 4 5မြောက်ကို3မြောက်ကိုပြင်ရအောင်ဒီကောင်ပြင်ရအောင်ဒီတောင်းတောင်းပြင်လိုက်နော်ပြန်နားထောင်ကြည့်ပါ3 4တော့မကောင်းသေးဘူး 3 4ဟိုဒီကမှာပါအဲ့မှာဂျာတာ C ကိုသွားတာမကြိုက်ဖြစ dao ပြင်လိုက်မယ် dao ကျွန်တော် volume ချလိုက်မယ် ဒီကော
A minor ပဲချတယ်။ A minor ကို UUD ပဲချတယ်။ A minor UUD ပဲချမှာဆိုတော့ဒါ base ကို A ပဲယူလိုက်။အဲ့နားတော့ကြည့်ပါ3 4ဆိုးထင်လာမယ်เนาะပြန်နှားထောင်ကြည့်ပါ3 4ข้าวแบบนั้นดีนะ3 43 4ဆိုအောင်နော်အာဘေးစာဘလိုဘေးစာလဲအားလဲဆိုတော့မဆိုဘူးပြခုနခုနခဏလေးဂျီရှက်ခဏလေးနော်ဒီနေ့တော့ဒီတစ်ခုပဲလုပ်မယ်ဒါပဲကျွန်တော်စိတ်တိုင်းတိတ်မကြလို့ဒါမွေးယူလိုက်မယ်ဒါဆိုတော့ဝယ်ယူလိုက်အဲ့တော့ကျွန်တော်ကဒီမှာတော့ပြန်လုပ်မယ်ဒါပြန်လုပ်မယ်ခဏလေအော်လေလာထရောနစ်ကောပဲပြန်သွားပြီးတော့ AB damage ကောယူမယ် A BDF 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 damage ကောယူမယ် damage ကောယူမယ်ဒါကိုကြတော့ကျွန်တော်တို့နည်းနည်းပြန်ပြီးတော့ simplify လုပ်လိုက်တော့ဗျာတိတ်တိတ်ဒီနားတွေကတိတ်ဝင်ဖြစ်ပြင်ပြပြလို့ဖြစ်ဆိုတော့မဆိုပါဘူးခုနကဟာလေ
ဒါအေးလူအေးလိုက်မယ်တက်ယူလိုက်ဒီပဲယူလိုက်ရပါတယ်ဒီတော်လေးပြင်လိုက်ပါ bass bass တော့ harmony ရောပြင်လိုက်တာပေါ့နော် BGF ဒီမှာ diminished chord တစ်ခုလာတယ်ဒီမှာ U ကိုရင်းမဲ့ပြတ်သွားတယ်ဟုတ်ပြီအဲ့နောက်လေးပြင်လိုက်1 2 3 4 sorry အတားကြီးချက်ကျွန်တော်ပြင်လိုက်တာအောင်ဒါလေးပို့ကြိုက်နော် 3 4 ดูจะแล้วก็ตีตามใจ3 4နေလေဝင်ဖြစ်သွားတယ်နဲ့အမင်းပြီးသွားတော့ဒါလေးလုပ်လိုက်3 4
အဒီနေ့နားလိုက်မယ်လေဒီနေ့ဒီတဘုတ်ပဲရတယ်ကျွန်တော်နော်အဒါကိုကိုယ့်အကိုလည်းကိုယ့်အကိုလည်းဟိုအချိန်ပေးနိုင်တော့ပြန်လုပ်ကြည့်တာလုပ်ကြည့်တာဆိုတာဒီလက်ကောင်းတာလည်းထွက်ရင်ထွက်လာနိုင်တာပေါ့နော်ဟုတ်ကောဟုတ်ကောအခုကစဉ်းစားလာဟိုကိုယ်ကပြောလို့တခါပဲစဉ်းစားလာအခေါက်ကစဉ်းစားရင်ပုံစံကိုယ်တွေထွက်လာနိုင်တယ်ခုနလည်းကျွန်တော်တို့တင်းတင်းနဲ့တော့ခုနပြောလို့မကြိုက်တာတွေပြင်နိုင်တဲ့ခါကျတော့ပုံစံကိုယ်တွေထွက်လာတာပေါ့နော်အဲ့မှာကော့ယူစားတယ်ပထမပထမပဲဒီနားကြီးယူထားတာစတော့လာပါတယ်ဒါပေမဲ့ဟိုဒီမှာပထမပဲယူထားတာလည်းစာရင်ဒီကောင်ဒါပုံပြီးရှင်းတယ်ပထမပဲယူထားတာဘယ်လိုလဲမသိဘူးဒါမူယူထားတာဒါလည်းစပါတော့ဒါပေမဲ့ပုံဒီမှာဟိုဘက်ကဘေးဆက်နဲ့ကြာတော့အခြေဆက်ကမလှတော့ဘူးဒါကြောင့်ကျွန်တော်ဘေးဆိုပြင်လိုက်တဲ့ခါကျတော့ harmony ပြန်ပြောင်းသွားတာပြောင်းလိုက်ရတာနားလိုက်မယ်လေအကုန်လုံး